မိမိ၏အသက်45နှစ်ပြည့်မြောက်သောနေ့မိမိမွေးနေ့တွင်မိမိကိုယ်ကိုအချင်းတောင်ဤမောင်မဲလှသောအခန်းငယ်တစ်ခုအတွင်ရောက်ရှိနေကြောင်းဒေါ်ရေနန့်သာခင်ခင်ကြီးတွေ့လိုက်ရလေသည်။သူမရောက်ရှိနေသောအခန်းငယ်မှာဆေဘီပက်လယ်မြရှိပါလေစားမသည့်အခန်းဤနေရာများမှခိုင်ခန့်သောအင်္ဂရိတာဖြစ်သည်။အခန်းတွင်လေဝင်ပေါက်တစ်ခုနှင့်တကမာကြီးတစ်ခုရှိသည်ခိုင်ခန့်တောင်တင်းသောတန်နိုင်များစိုက်ထားသည်ရန်ခါရင်လေသည်လူဝင်ပေါက်တန်တိုင်များအကြားမှအခန်းတွင်သို့တိုးဝင်လာတတ်သည်ထိုအခါလေတွင်စွပြန့်ပွေသောဗရောက်ရနံ့ယောနောပါဝင်လာတတ်သည်မနေ့တနေ့ကပင်တကြံရံများကိုကုံဆုံးဖြတ်ကျော်ခဲ့ရပြီဖြစ်ပေသည်ဒေါ်ရေနန်းသာခင်ခင်ကြီးသည်သူမရောက်ရှိနေသောအခန်းချင်းကလေးအတွင်မှနေကာပြင်ပမှအတန်ပလန်များကိုနားဆိုင်ထောင်နေခဲ့သည်တကြံအဖွဲများ၏တန်ချက်ထိုးတန်တီဆိုတီမုတ်တန်အော်ဟစ်မြူတူတန်များကိုတက်တဲမြကြားခဲ့ရသည်သည်ဒီတော့မှတကြံကြလီပကောဟုတိမှတ်ရမည်သည်ဒီတော့မှပင်မိမိ၏မွေးနေ့မွေးရက်ကိုတရိရလာသည်တပြိုင်နက်ထဲမှာလဲမိမိကိုကိုပြန်လဲတုံသက်ကြည့်မိသည်ထိုအခါမှောင်မဲကျင့်ကြက်သောအချင်းထောင်ဤအခန်းငယ်တစ်ခုအတွင်ရောက်ရှိနေကြောင်းကိုတွေ့မြင်လာရသည်ဒေါ်ရင်နန်းသာခန့်ခင်ကြီးသည်အခန်းထဲတွင်လဲလျောင်းလျက်ရှိသည်လေဝင်ပေါင်းမှနေကပြင်ပသို့ဆူဆိုင်ကြည့်နေမိသည်ပြင်ပတွင်လာသည်ထိမ့်ထိမ့်သာလျက်ရှိသည်လာရောင်သည်အခန်းတွင်သို့ရောက်မလာသည်အတော်ကြီးညစ်နေ၍လာတိန်ဆောင်လီပြီဆိုလင်မှလာရောင်သည်သူမရှိရာအခန်းငယ်သို့လှစ်ခနဲရောက်ရှိလာတတ်သည်တန်နိုင်များအကြားမှစံမြင့်ပေါ်သို့ခုန်ဆင်းလာတတ်သည်လာသည်မကြမီမှာပင်သူမအားနှုတ်ဆက်လျက်ကတုတ်ကရက်ပြန်လဲထွက်ခွာသွားတတ်သည်ယခုအချိန်ဆိုလင်ပြင်ပရှိဩကာသလောကတစ်ခုလုံးလာရောင်ဖြင့်ရွှေရည်စန်းထာတည်နေတာရောင်းတာယာရှိနေပြီလိမ့်မည်ကြည်နူးချမ်းမြေ့ဖွယ်ရာဖြစ်နေပြီလိမ့်မည်ဟုထင်သည်ရေနံ့သာမှဆိုရင်တော့ဒေါ်ရေနံ့သာခင်ခင်ကြီးသည်တပိုင်းတစ်လက်စအတွေ့တရက်ကိုတွေ့လိုက်မိသည်ထိုအခါရင်ထဲမှလှုပ်ရှားလာလေသည်လားမပြော့တတ်ရေနံ့သားမှဆိုလင်တော့လာရန်ကိုစိတ်တိုင်းကြခံစားရမည်ပင်လာရန်ဖြင့်ဒီတို့ဆွပြတ်ဖွယ်ကောင်းလာအောင်တာတော့တာယာရှိခဲ့ပြီးဆိုနေပေါ်တဲ့ဥလာဤအလင်းရောင်ကိုဒေါ်ရေနံ့သားခင်ခင်ကြီးတတိတရခံစားတတ်လိရှိသည်လာရန်သည်အခန်းတွင်သို့ချီနီးဝင်ရောက်လာတတ်သည်အခန်းကျမ်းမြင့်ပေါ်မှကြာမြင့်စွာထင်ဟပ်နေလိရှိသည်ရေနံ့သားခြံဝင်းအတွင်မှပန်ပေါင်းဆောင်တို့၏အနံ့အသက်များကိုဆောင်ယူလာကသူမအဘာတွင်ပြန့်နှံ့စေတတ်သည်ရေနံ့သာရန်ကုန်မြို့ပြည်လန်းခဏမိုင်ခွဲနှင့်ရှစ်မိုင်အကြားတွင်ကျယ်ဝင်းပြန့်ပြူသောခြံကြီးတစ်ခြံရှိသည်ခြံကြီးမှာအမျိုးမျိုးသောတီးပင်စားပင်တို့ဖြင့်ဝေစားလျက်ရှိသည်အဆုံဆုံးသောပန်းပင်ပန်းအိုတို့ဖြင့်လည်းတာယာလျက်ရှိသည်လမ်းနှင့်ဝေးလံသောနေရာတွင်ခိအမီဆုံးပုံစံဖြင့်တည်ဆောက်ထားသည့်နှစ်ထပ်တိုက်တစ်လုံးရှိသည်ခြံဝင်းတို့ဝင်ရာတကားပေါအုတ်တိုင်တွင်ကျေးသားပြားကိုထွင်လျက်ရေးထိုးထားသောစာအရာအိမ်ချံဝင်း၏အမိကိုလူတို့သိကြရသည်ရေနံ့သာသည်ဒေါ်ရေနံ့သာခင်ခင်ကြီးဒေါ်ရေနံ့သာခင်ခင်ကြီးသည်ရင်းချံပိုင်ခြင်းရေနံတွင်စာယူချမ်းသာကြွယ်ဝသောအမျိုးသမီးကြီးတူဤဒီကိုလူတို့ရေပူရတိထားကြသည်လူတို့သည်ဒေါ်ရေနံ့သာခင်ခင်ကြီးနှင့်ဆက်လင်း၍စကားပြောဖြစ်ကြပြီဆိုလျှင်ဒေါ်ရေနံ့သာခင်ခင်ကြီးဟူသောအမိကိုအထူးတလည်းသတိထားမိတတ်ကြသည်ယင်းနှီးကျွမ်းဝင်ခြင်းမရှိသေးသူများအဖို့ယင်းအမိကိုခေါ်ဆိုရန်ရှေလျားသည်စံကြယ်သည်ယင်းနှီးကျွမ်းဝင်သူများအဖို့တွင်လည်းယင်းအမိကိုခေါ်ဆိုရန်ရှေလျားသည်မထင်စရာစေကမူစံကြယ်မှုကိုကခံစားရတတ်မည်ပင်
Achuga, ye nanda ingo pansain doja, do ye nanda kinkin ji hu, twenty soja e. Achuga mo, ye nan jang ko, ye nanda mudu chichinja, ye emigo yake di hu yusa jadi. Do ye nanda kinkin ji hu, we ni nan set, joja tin shaya jin, a jang de yashi di di. Lagama, do ye nanda kinkin ji e go naiga, tu ma ah, do kinkin ji hu koso di go, majai manita. The Zondioka, to my amigo, don't swear ya night. She ma, ye nanda ma pali, new su chindy. To ma go rile, ban chalamet sa o twin, lamet to the ga asa, ye nanda kinkin jihu, ye to dam ye. Kimmy ye need to utan, sa ye to suba so, sa asari. Tma, ye nanda kinkin ji, sa ye a jang jabadi, sa dipin ye dam ye. Yoswa a song, Yongbin gana sanya, a ye kimya ne selling yue. Dindin do samya ribin. Tama, ye nanda kinkinji, a si yin kamba di hu, ye da kim yebe. Topin, lubando a jari, ye nanda kinkinji hu, a midrin, joso kedi. Do ye nanda kinkinji a miga da tuja di mahoti? Do ye nanda kinkinji yotu ne betta yule tu jadi hu luro piosama juli si jadi. Do ye nanda kinkinji yotu ma a chado nea miare ta men chanta jewa du du ui yo ye tu mi miubin piti. A da ye nunyandi a mu ya di muidi. A chado miane chana jemishila tu yare. Do ye nanda kinkinji nanare si do. Mashin the long diga, two sha jingu, a sin soundy. Medi, laya, bet, no can agree a son rin shitty, juicing again shitty. Mashin rin, shui yang, a mui min, don't need jump out young lady. Yem me jump, yo de ma, bo yu, can't tell la de young ten yardy. Sagab your lady so lin, mashin di, lo sha nida ya, luo yi a jitty, mashin boma, jayang lady. Mashin gabin, luo yi say ayongo, sway sound tati ne pity. Since it, do man nip but tati, a mukin taku, pimala mi karega, do yin nanda kinkin jima, tu cha tu, sanje tu pity. Lu amyaga, do ma a ayong sai jadi, kyuta sai shi jadi. Tuma gorai naigamu, ni du go mia ayomasai, kuyumata, tati tata, ni dali shi dibe. Lo gaine patta sasan jimishibe ne, ni du ta ma matoa. Tuma indu, layout tatu mia gole, lu miaga ayom sai jadi, kuyutasai shi jadi. Tuma gorai naigamu, ni du go ma ayomasai, kuyumata, tati tata, ni dali shi dibe. Tuma indwile, lumia mia sasa, tuya da dim hochi. Tu dre, shima soa gabin, ludo, ye nanda kinkin genie selinga, behedi the boat the pue, she needy. Bile, lagam mute me jima, in down machi, a tea den needy pitching chow, la de san ludo, tomaho, tuma eat to see osamia a bo, so much in she do. Tomaho, to my la a barin, Jemudo to the churro di, the night of mia, do ye not da kinkin ji a chica jadi. A drain the wimpy see ya, the night of mia, ato jadi. Do yarin, yin do, jupe ato me do madam ya, lelio jaya di chi dapsiti, now so jaya di dapsiti. A chuga, do ye not da kinkin ji a puji who tindi. A chogamu, the kula lulu, mosama, mosuma lulu, pure jadi. The zoned umma, a di jam a pure nine. Do ye nanda kinkinji di, me do tinshato, boku bin pisi, me do jojado do go bin sosi. Da man tabo yi, the leaders are such an jin, a ye be jim a pew. The zoned yaw eat, doka, doka, a ka a ka a jet de gole, same winza. Badi bada ni li shi di. Yin do do a pit bia mia, do ma bo wa nai, a ka ka a jing jing, jong ke bi, pi han du di. Logaran yi, tu tao ne samu dango, a panta lele, kan sa ti dui ya bu di ba ma, di nye yin jadu pia di. Do yin nanda kinkin ji di,
Pion ke ye ke di, Miawendi tawazin luan ye tani di, Yanama asin mine da di so jingo, yen ni duro, tri pumi ke jadi, Saga ne di, Saga pio bi so ne, jep jet dog dog pio da di so jingo, Luro, tri pum ke mi di ma jabi. တော်ရင်နဲ့တာခင်ခင်ကြီးသည်သူမ၏ဘဝအကြောင်းကိုမြည်သည့်အခါမှထုတ်ပြောလိမ့်မရှိအဆက်စုမခံဒီအကြောင်းဆက်ရောက်လာပြီဆိုရင်စကားလွယ်ပြောင်းပြစ်လိရှိသည်ထို့ကြောင့်ငယ်ပေါင်းကြီးဖော်မဟုတ်ပါကတော်ရင်နဲ့တာခင်ခင်ကြီးဟူသည်ဗဟေရီတပုတ်နှင့်စမ်းကြဲသောမိမတ်ကြီးတယောက်အဖြစ်အထင်ရောက်ကြသည်တလောကပင်၎င်း၏အမည် တရင်စာများ၌ပါဝင်လာသည်ကိုတတိထားကြည့်သူတို့ဂယုပြုမိကြသည်ယင်းဤကျောင်းဝင်သူတို့သာမကဝေးနီးချုပ်ဆက်တွင်ပင်ဒီအမိကရက်ရက်လျက်ပေတင်ထက်သည်ဤဒီကတော်ရင်နှင့်တာခင်ခင်ကြီးကလူတယောက်အားရရဆက်ဆက်တက်ဖြက်လိုက်သည်ဆိုသောသတင်းပေသည်ထိုသတင်းကိုကြားရသောသူတို့သည်မမိနာကိုပင်မယုံကျင်အောင်ရှိသည်ဟုတ်ပါမလား ဖြစ်နိုင်မှာမလားစသည်ဖြင့်ဒွိဟာစိတ်ဝင်စားကြသည်ယုံတွင်တော်ရင်နှင့်တာခင်ခင်ကြီးကိုယ်တိုင်ကလူတက်မှုကိုကျူးလွန်မိပါသည်ဟုဖြောင့်ဆိုဝန်ခံကြောင်းသိရသောအခါသူတို့ထိတ်လန့်အံ့ဩကြရသည်တုန်လှုပ်ချောက်ချကြရသည်စင်စစ်တော်ရင်နှင့်တာခင်ခင်ကြီးကဲ့သို့အဖက်ဖက်ကပြေဆုံးသူအယားယားအဆင်ပြေသူတူဦးအနေနှင့်ရန်စိုးရန်စမရှိပါပဲလျက် လူတူဦး၏အသက်ကိုရရက်ဆက်ဆက်တက်ဖြက်လိုက်သည်ဆိုခြင်းမှာယုံနိုင်ပွဲရပင်မရှိပေ။တိုတိုင်အောင်မိမိ၏အသက်45နှစ်ပြည့်မြောက်သောနေ့မိမိမွေးနေ့မှာမူတော်ရင်နှင့်တာခင်ခင်ကြီးသည်လူတက်မှုဖြင့်အကျဉ်းထောင်အတွင်သို့ရောက်ရှိနေရသည်အမှန်ပင်အပေါင်းတို့က မိမိအားရက်ဆက်လာကြကလားဟုအထင်ရောက်ကြမည်။တရားဥပဒေကအသေးစားသေးစီသို့မဟုတ်တသက်တကြွသို့မဟုတ်ထောင်ဆယ်နှစ်စသည်ဖြင့်အပြစ်ဒဏ်ချမှတ်ခြင်းပြုခြင်းပြုပေးလိမ့်မည်။တော်ရင်နှင့်တာခင်ခင်ကြီးသည်ဥပဒေ၏တန်ခတ်မှုကိုကြည်ကြည်တတာခံယူရန်ဆုံးဖြတ်ပြီးဖြစ်သည်။ သူမဘက်မှလိုက်ပါဆောင်ရွက်ကြကုန်သောရှင်နေရှိရတို့အားတိတ်ကျွကျွဆဆကောက်ွက်လျှောက်လဲမနေကြပါနဲ့ရှင်။ကျမထိုင်တဲ့ကျမကန်ရှိပါစေ။ကြသမျှအပြစ်ဒဏ်ကိုခံဖို့အသင့်မှာဟုဆိုခဲ့သည်။ထို့အတွက်ရှင်နေရှိရတို့သာမကလူအများကပင်အံ့ဩကြသည်။တော်ရင်နှင့်တာခင်ခင်ကြီးသည်တရားသူကြီး၏ရှေ့မှောက်တွင်လဲမိမိတွင်အပြစ်ရှိကြောင်းတကယ်တမ်းလူတယောက်ကိုမိမိလက်ဖြင့် တက်ဖြတ်ခဲ့ကြောင်းထို့အတွက်ရုံတော်မှပေးအပ်မည်ဖြစ်တံကိုခံယူဖို့အသင့်ရှိနေကြောင်းထွက်ဆိုခဲ့သည်တရားသူချင်းမင်းသည်သူ၏တသက်တာ၌ကြုံဆုံရလိမ့်မည်ဟုမထင်မှတ်ခဲ့သောအမျိုးသမီးကြီးတူအမည်တရင်ကိုအခါခါကြားပူလျက်ယခုမှသာလူကိုမြင်ပူလျက်သူမ၏ချမ်းသာကြွယ်ဝမှုနှင့်လှပမှုအတွက်စိတ်ဝင်တစားရှိခဲ့ရသောအမျိုးသမီးကြီးတူဦး၏အမှုကို ကိုင်ကိုင်တွင်နေရသဖြင့်ဝမ်းမြောက်မိဟန်ရှိတော်လဲဒေါ်ရင်နှင့်တာခင်ခင်ကြီး၏စကားကိုကြားလိုက်ရသည့်အခါစိတ်မှာမကျေနပ်နိုင်သလိုဖြစ်လာသည်ဒေါ်ရင်နှင့်တာခင်ခင်ကြီးအားအဘဲကြောင့်ထို့သူကိုထပ်ပြက်ခဲ့လေသနည်းဟုစိတ်ငိုသည်သူကိုကျမကတက်လိုက်တာကိုသာလူတွေကမြင်ကြတာပါကျမကိုသူတက်ခဲ့တယ်ဆိုတာကိုတော့လူတွေကမမြင်ခဲ့ကြပါဘူးဟုတ်ပါတယ် ကျမဟာသူ့ကြောင့်တကယ်တည်းသူ့ကြောင့်ပဲအသက်ရှင်ရနေသိခဲ့ရတယ်စသဖြင့်နာကြီးခံပြင်းစွာပေါ်ပြောပြခဲ့သည်ဒီတော့လေတေဆုံးသူနှင့်တော်ရင်နှင့်တာခင်ခင်ကြီးတို့မြည်သူမြည်ပုံအဆက်ဆန်ရှိခဲ့သည်တခြင်းကမြည်သူဖြစ်ပျက်ခဲ့သည်ဆိုခြင်းများအပေါ်လူတို့စိတ်ဝင်စားလာကြသည် တို့တိုင်အောင်၎င်းအဖြစ်တီကဆက်လက်၍ပုံစံတဖုံနေရှိခဲ့သည်ဥပရိစုတီကိုတော်ရင်နှင့်တာခင်ခင်ကြီးများစွာမကျေနပ်ဥပရိတီတည်ငါဖြစ်စဉ်အပေါ်တွင်သာမူတီချမှတ်သောအရာဖြစ်သည်တည်ငါဖြစ်စဉ်ဤနောက်ွယ်မှာတမိုင်းအကြောင်းကိုမျက်ွယ်ပြုထားတတ်သည်ဟုထင်သည်
ဥပရေသည်အချိန်ကာလတည်းဟုသောပယောဂတစ်မျိုးကြောင့်အဂတိလိုက်စားသည်ဟုထင်သည်မိမိဘဝမိမိနှင့်အသက်ခံရသူတို့၏ကာလများစွာကကြောင်းရာဖြစ်ပျက်များကိုမျက်ကွယ်ပြုသည်ဟုအထင်ရောက်သည်စင်စစ်တွင်တော်ရင်နဲ့တာခင်ခင်ကြီးတက်ဖြတ်ခြင်းကိုခံလိုက်ရသူမှာဒီဘဝဒီလောကဒီအသက်ဒီအရွယ်အထိသူမဤအချစ်မြတ်နိုးရဆုံးသောလူတစ်ယောက်ဖြစ်သည်ဆိုခြင်းကိုဥပရေသည်လုံးဝသဘောမပေါက်ချေတကားဒီအတွေ့ဖြင့်တော်ရင်နဲ့တာခင်ခင်ကြီးသည်တက်တဲ့မြတ်ပြုံးလိုက်မိလေသည်ထုံအပြုံးကနာကြီးခန့်ကျင်ရခြင်းမှတွန်းကန်ပွင့်ထက်လာရသောအပြုံးသို့မဟုတ်မေပြောတော်ရင်နဲ့သာခင်ခင်ကြည့်သည့်မျက်လုံးများကိုမှိတ်မိတ်ထားလိုက်သည်အိပ်ပျော်အောင်စူးစမ်းမိခြင်းကမဟုတ်ဝိအတိတ်မှဖြစ်ရများစီတို့စိတ်အာယုံကိုလွင်ပါလိုက်စေခြင်းသာဖြစ်သည်တို့အခါတော်ရင်နဲ့သာခင်ခင်ကြည့်၏အတွေ့အာယုံသည်ကျင်းမြောင်းမဲမောင်နေသောအခန်းထဲမှရုန်းကန်ထွက်ထွက်သွားလျက်အဝေးသို့လွင်ပြန်သွားသည်ရေရှားသွားသည်လျင်မြန်သောအဟုန်ဖြင့်မိုင်ပေါင်းမြောင်များစွာကိုတခဏချင်းဖြတ်ကျော်နိုင်စွမ်းရှိခဲ့သည်အမြင့်အာယုံတို့ဖုံဆိုးမြည်၏အတွင်အပြင်ဝင်ရောက်လာသည်ကြမ်းတမ်းခြင်းခတ်ချော်ခြင်းခြောက်သွေ့ခြင်းပူလောင်ခြင်းစသည်တို့ဖြင့်ဆန့်ကျက်ထားသောမြေပေါ်မှတည်ရှိနေသည့်မြင်မာသောတန်ញန်းစဉ်အထုအထည်ကြီးမားလာသောတန်လောင်ကံကြီးများအစင်အမပြတ်လှုပ်ရှားနေသောဆက်ယုံများမုံမမမထူးထူးထောင်ထောင်ရှိသည့်မိခိုးကောင်းတိုင်များကောင်းတိုင်မှနေကကောင်းကင်သို့ပြန်လွင့်နေသည့်အခွန်းငွေများရှီတိုးနောက်ငင်လှုပ်ရှားနေသည့်မောင်တန်များပြာပန်းခက်မြလှုပ်ရှားသွားလာနေသည့်လူအများစသည်တို့သည်အမြင့်အာယုံသို့ရောက်ရှိလာသည်တဆက်ထဲမှပင်သူမ၏မျက်လုံးအစုံဝဲမောင်မောင်ဦးခင်မောင်ညွတ်ဦးအောင်ခန့်တော်များလေးဦးကောင်းမိုးဒေါ်သူစာမဝင်းဤကိုညိုထွန်းစသူများ၏ရုပ်အသွင်တို့ထင်ဟန်လာသည်ထိုသူတို့နှင့်ဆက်လင်း၍ငိုခဲ့ရရေခဲ့ရဆွေးခဲ့ရတန်တာခဲ့ရကြည်နူးခဲ့ရနာကြီးခဲ့ရခြင်းစသည့်ဝေဒနာများသည်ယင်ထဲမှပြန်လည်ပေါ်ပေါက်လာသည်သူနှင့်အမျှတော်ရင်နဲ့သာခင်ခင်ကြည့်၏အကြအာယုံတို့အေယာဝရီမြစ်၏ရေစည်းတန်းလှိုင်းချက်ခွတ်တန်းကြက်ပွက်တန်းတို့သည်လည်းတူတိတ်ညင်သာသောအတန်အဖြစ်တက်တက်ညင်ညင်မြပြန့်လွင့်ရောက်ရှိလာပြန်လေတည်းဆရာမောင်သိန်းဆိုင်ရေးသားထားတဲ့တော်ရင်နန်းသာခင်ခင်ကြီးကိုဖတ်ပြတာပဲဖြစ်ပါတယ်ဒီအပိုင်းတစ်လီကိုဖတ်ပြပြီးတဲ့နောက်မှာနောက်ထပ်တည်းအတွက် MRI လေးကို Like and Follow လေးပြုလုပ်ခဲ့ပေးကြပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်